တနိုင်ငံလုံးစစ်စင်ရေးဟာပထမအဆင့်ရောက်ပြီလို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကကြေညာလိုက်ပါတယ်။ရှမ်းပြည်မြောက်ပိုင်းပန်ဝဲနိုင်ငံတော်မှာဖြစ်နေတဲ့တိုက်ပွဲတွေဟာတနိုင်ငံလုံးစစ်စင်ရေးပထမအဆင့်ရောက်နေပြီလို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကနိုဘာ၁၉မှာထုတ်ပြန်ပါတယ်။လက်ရှိရှမ်းမြောက်ရခိုင်ပြည်နယ်စကိုင်းတိုင်းမန္တလေးကချင်ပြည်နယ်ချင်းပြည်နယ်နဲ့ကရင်ပ
Subare. Autobahn Sakuninima, Miao Pai Mohammed, Domopede, MNDA, DNLA, Bowen, BBLA, MD1, PDA, Bubami. Operation 1027 will sham out to the Masa Tingabari. Nashi Munga, Miu Bowen, Scam Bounty Angaze Jogo, they might Tinchu Nangate Subare, Ali Type Wadi Duma. The Panet of ไตไข่จ่าเลยด้วยตีอ่ะบาเลยนอกพี่တော့လက်နက်တွေတင်းစီရမှုတွေရှိခဲ့တယ်လို့လဲဆိုပါတယ်လက်ရှိမြေပြင်အခြေအနေရတော့ไตပွဲတွေဟာအပြင်းထန်ဖြစ်နေပါတယ်သူဘကူဘပြောင်ပြောင်းတင်းတင်းနဲ့တိုက်ခိုက်နေကြတာဖြစ်ပါတယ်လက်ရှိစစ်ကောင်စီတပ်တွေနဲ့ညီတော်မဟာမိတ်တပ်တွေဟာကိုကန့်ထေတာနမ်ခမ်းကြောင်းမဲနောင်ချုံမြို့နယ်တွေမှာဒီနေ့မနက်ပိုင်းထိတိုက်ပွဲတွေပြင်းထန်နေတဲ့ဖြစ်ပါတယ် ဒီလိုတိုက်ပွဲတွေပြင်းထန်နေတဲ့အခြေအနေနဲ့ပတ်သက်ပြီးလက်ရှိရခိုင်ပြည်နယ်မှာဆိုတော့ပေါတော်မြို့ကိုတပ်ကပြန်လည်ပြီးတော့တင်းယူရရှိတယ်လို့ဆိုပါတယ်။ဒါအပြင်ကရအုပ်ပုံမဲ့လက်နက်ခဲရအမြောက်များကိုလည်းစစ်တပ်ကဖမ်းဆီးရမိတယ်လို့သိရပါတယ်။ကုတ်ခိုင်မန်ဖာစ်ခန်းကိုတော့ကရအေကတင်းပိုက်သွားတယ်လို့ဆိုပါတယ်။တောင်ငူမှာတော့တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စစ်တောင်းမြို့ကို
KNU ကသတိပေးထားပါတယ်လက်ရှိတိုက်ပွဲတွေမှာဖမ်းမိထားတဲ့တပ်စစ်သားတွေကိုလက်စားမချေဘူးဆိုပြီးတော့ကုလသမဂ္ဂကတိုက်တွန်းထားပါတယ်နောက်ရတဲ့သတင်းတွေရဆိုရင်ဒုံယုံနယ်ကြားဆောင်စခန်းကိုတော့ AA ကလက်ရှိချိန်မှာထိန်းချုပ်လိုက်ပြီလို့သိရပါတယ်ကြားကိုပို့မဲ့လက်နက်အမြောက်အများကိုဖမ်းဆီးရမိတယ်လို့တက်ကထုတ်ပြန်ပါတယ်အဲဒီလက်နက်တွေထဲမှာတရုတ်လုံးလက်နက်တွေပါဝင်ပြီးအထူးဒေသတစ်ခုမှာထွက်လာတာလို့ဆိုပါတယ်ကြားပြည်နယ်ရှိလက်နက်ကိုင်တပ်ဖွဲ့တွေစီပေးပို့မယ်လက်နက်ခရရန်တွေကိုဖမ်းမိကြောင်းနိုမာ19ရက်နေ့မှာသတင်းထုတ်ပြန်ရတရုတ်နိုင်ငံလုံးလက်နက်တွေပါဝင်ကြောင်းအထူးဒေသတစ်ခုမှာထွက်လာခြင်းဖြစ်ကြောင်းဖော်ပြထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့နယ်တွင်ဖမ်းဆီးရမိတဲ့လက်နက်တွေမှာ RPG မျိုးစာဒုံးပစ်လောင်ချာတွေပါဝင်တရုတ်ကျိုးဆွဲလက်ပစ်ပုံအလုံး1000ကျော်ဘုံဒီမျိုးစုံ 9,000 ကျော်နဲ့တခြားလက်နက်ခရဲမျိုးစုံပါဝင်ပါတယ်။ဒါအပြင် Type 81 အမျိုးအစားမောင်းမြန် Rifle အလက်တရာကျော်ပါဝင်ပြီးဒီလက်နက်တွေကအထူးဒေသတစ်ခုမှာထွက်လာခြင်းဖြစ်တယ်လို့တပ်ကပြောပါတယ်။အဲ့ဒီအထူးဒေသဟာဝါအထူးဒေသဖြစ်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့အထူးဒေသလို့သာဆိုပြီးဘယ်တိုင်းသားလက်နက်ကိုင်ဖွဲ့စည်းဖြစ်တယ်လို့တော့တိတိကျကျဖော်ပြခြင်းမရှိပေမဲ့ဒီလက်နက်ကိုင်ပြည်ပကနောက်ကွယ်မှာ EAO ဖွဲ့တွေရှိနေတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကထုတ်ဖော်ပြောပါတယ်။လက်နက်ကိုင်ပဋိပက္ခတွေရဲ့နောက်ကွယ်မှာ EO အဖွဲ့တွေရှိနေပါတယ်ထောက်ပံ့ပေးနေတာတွေဟာ EO အဖွဲ့တွေဖြစ်ပါတယ်ငွေရေးကြေးရောပြည်ပနိုင်ငံတွေကပါထောက်ပံ့ပေးနေတယ်လို့ဗိုလ်ချုပ်ဆောင်မင်းထွန်းကပြောပါတယ်လက်နက်ခရရန်တွေနဲ့အတူဖမ်းဆီးရမိသူတွေကိုလည်းထုတ်ပြန်ထားပြီးဒီလက်နက်ခရရန်တွေကို SSPB SSA Uniform ဝတ်ထားသူ10ဦးထံမှ၄ချိန်ခွဲကတွားရောက်ယူဆောင်ခြင်းဖြစ်တယ်လို့ဝန်ခံထွက်ဆိုခဲ့ကြောင်းထုတ်ပြန်ကြေညာသိရပါတယ်လက်တလုံးမှာရှမ်းပြည်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်ကရင်ပြည်နယ်တို့မှာတိုက်ပွဲတွေပြင်းထန်နေတာလည်းဖြစ်ပါလိမ့်။ရှမ်းပြည်မြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကစတင်တဲ့10270စစ်စင်ရာခုဆိုရင်ရပ်ပေါင်း20ကျော်လာပြီဖြစ်ပါလိမ့်။လက်တလုံးတိုက်ပွဲမှာမပါသေးတဲ့အင်ဟာကြီးတိုင်းသားလက်နက်ကိုင်ဖွဲ့တွေအနေနဲ့ဝါမိုင်းလာနဲ့ရှမ်းပြည်နယ်အခြေဆိုင် SSPB RCSS နဲ့ပို့လက်နက်ကိုင်ဖွဲ့တွေဖြစ်ပါလိမ့်။လက်ရှိအခြေအနေအရဒီလိုမျိုးလက်နက်အမြောက်အများကိုဖမ်းဆီးသိမ်းရမိတာဟာပထမဦးဆုံးအကျင့်ဖြစ်တယ်လို့သိရပါတယ်။အဲဒီလက်နက်တွေကိုလည်းမင်းညာကနိုင်ငံပါရုပ်တံခါးတွေတစ်ဆင့်ထုတ်လွှင့်ပြသခဲ့တာလည်းဖြစ်ပါတယ်။ရုရှားနိုင်ငံမှာနောက်တက်လာမဲ့သမ္မတကလည်းပူတင်ပဲဖြစ်တယ်လို့ပူတင်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကဆိုပါတယ်။ရှင်းနှစ်မတ်လမှာကျင်းပနိုင်ပွဲရှိတဲ့ရုရှားသမ္မတရွေးကောက်ပွဲမှာဗလာဒီမာပူတင်ဝင်ရောက်ရှင်းပြမပြိုင်မသိရသေးပေမဲ့ရွေးချယ်ခံရမယ့်သမ္မတဟာပူတင်ပဲဖြစ်တင်ပါတယ်လို့ပူတင်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကနိုဝင်ဘာ18ရက်နေ့မှာပြောပါတယ်။သမ္မတရွေးကောက်ပွဲနဲ့ပတ်သက်လို့လွှတ်တော်ကဒီဇင်ဘာကျမှအသေးစိတ်ထုတ်ပြန်မှာဖြစ်မယ်လို့ဒါကြောင့်ပူတင်ဝင်ပြန်မပြိုင်ဘူးဆိုတာဆုံးဖြတ်မထားသေးဘူးလို့ပက်စကော့ကဆိုပါတယ်။လလောဆယ်မဆုံးဖြတ်သေးပေမယ့်သမ္မတရွေးကောက်ပွဲကိုပူတင်ဝင်ရောက်ရှင်ပြိုင်လိမ့်မယ်လို့မိမိယုံကြည်ကြောင်းပက်စကော့ကပြောပါတယ်။ရွေးကောက်ပွဲဝင်ပြန်ရင်
ပုတင်ပဲကျင်းသည့်အနံ့ရမယ်ဆိုတာတန်တရားမရှိဘူးလို့ပြောပါရယ် ပူတင်ဟာကျွန်တော်ဘဝအတွက်အသင်းဆရာမြင့်ဆရာဖြစ်သူလို့ရုရှားနိုင်ငံရဲ့တမန်တော်အသက်ကလည်းပူတင်မှာပဲလို့ဒီမီထရီပက်စကော့ကရုရှားဆိုရတဲ့တင်ထောင်နာနဲ့မေးမြန်းချက်မှာပြောသွားပါတယ်ရုရှားသမ္မတပူတင်ဟာခုဆိုရင်တော့ရုရှားနိုင်ငံစတင်တည်ထောင်ရှင်ကလေးကစားလို့သူဟာတက်တန်းရှင်ဆုံးသမ္မတဖြစ်နေပါပြီပူတင်ဟာအာဏာရှင်ပဲဆိုပြီးတော့အနောက်အုပ်စုတွေကတော့ဆွတ်ဆွဲပြောဆိုနေတာဖြစ်ပါတ
ဒီနေ့ဒီအနေထားမှာရှိပါတယ်အဲ့ဒီလိုအနေထားမှာရုရှားအနေနဲ့ရွေးကောက်ပွဲလုပ်မယ်ဆိုရင်တော့ဒါဟာလုံးဝတရားမျှတတဲ့ရွေးကောက်ပွဲဖြစ်မှာမဟုတ်ဘူးလို့နိုင်ငံတကာရွေးကောက်ပွဲလေးလာတုံးသက်သူတွေကပြောပါတယ် အရသားတွေကပူတင်ကိုထောက်ခံမထောက်ခံမှုဆိုတာသိတာစီတဲ့အချက်ကတော့တေသွားပြီဖြစ်တဲ့ဝက္ကနာခေါဆောင်ပရီဂိုဇင်ရဲ့ပုံကံမှုကိုပဲကြည့်ပါပရီဂိုဇင်ရဲ့ပုံကံမှုကိုရုရှားနိုင်ငံသားတွေထောက်ခံတယ်မထောက်ခံမှုဆိုတာအားလုံးအမြင်ပဲဖြစ်တယ်လို့အမေရိကန်ကတုံ့သက်ပါတယ်ဂါဇာစီးတီးမှာရှိတဲ့ရှီဖာဆေးုံကြီးကိုလာရောက်စစ်ဆေးခွင့်ပေးဖို့ကုလသမဂ္ဂတောင်းဆိုချက်ကိုဣသရေလကပယ်ချပါတယ
Bojo Hagari got your body. Dad, oh, shout a candy like only going with Jimmy and swinging, lying on to Jahine and here they she de loose her body. Dad, I won't with Jibu your body. Tame Hammers forgot or any single G of my bar lying on Mamishi will be your body. Tahatamita that is regarded with a cabal that they piabo to a look at lying on to the low. How much put up your anybody? She was here one in my way to the army out. Israel moved me city to a yellow long or sharp to she there to a say on it and in any ago. She bought near a field, the laws of the money be. A thesis is a pseudo Bujo Hagari up your body. At least see on the out in the yama, the general quarter, the Zagani, Tamamo, the Zagani as you long ago, Mion and Tamo Yaris of Israel sit that got on the body. She was here on him, my London in a meal like on a wa, a twishy tarris today. Israel sit the year. Then Tobian Jaha. Low easy are gone and loja pandimuda pidello. How much pane? How much can she pass on down when she did up your body? Is raised the den in a she pass on going out seen it. I can move up. Man can jump to the piano. Nanger got PRP mood in a yes and yard at work. Me online gong she did so there. How much the tanacho womb with chimney piatan and mulo and a delu so body. That all is raised the den in a like on to load the house of be there. The day they got her bony body. Is raised the girl of Tao near Mari, and he lying on him as we ye. Lena did a ma, things the young media so be is raised the girl. Show them video, the end of body net, Tobian on a lepsy body. Tabime, how much the girl is raised the yellow yaha. Daha tita duma, she de, at least the ojima, miko niare, doka de rene, seo teniare, lumumare go, tamed the doka pia, chani, bilupio body.